မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်စက်တင်ဘာလ20ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာရေဘေးအတွက်ကူညီလှူဒါန်းမှုတွေကိုစနစ်တကျစီမံပြီးဦးစားပေးကဏ္ဍအလိုက်လေလွင့်မရှိအောင်စီမံကြဖို့ပြည်ထောင်စုဝန်ကြီးချုပ်ပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။ရေဘေးအတွက်ကူညီလှူဒါန်းမှုတွေကိုစနစ်တကျစီမံပြီးဦးစားပေးကဏ္ဍအလိုက်လေလွင့်မရှိအောင်စီမံကြဖို့စက်တင်ဘာ19ရက်မြို့သားညညရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်မှုဘူကော်မတီစည်းဝေးမှာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောကြားပါတယ်။ကျွန်တော်တို့ပြည်သူ့အစိုးရဟာတော်လန်ရင်တိဆောက်ရင်တော်လန်ဆိုတဲ့အလုံးနှစ်ခုကိုတပြိုင်တည်းလောက်ကင်ဆောင်ရွက်ရတာကြောင့်ပို့ပြီးတော့အားဆိုင်လှုပ်ဆောင်ရတဲ့အခြေအနေဖြစ်ပါကြောင်းအခုဆိုရင်ရေဘေးသင့်ဒေတာကပြည်သူတွေအတွက်ရေကြီးရေရှမ်းမှုရဲ့နောက်ဆက်တွဲဖြစ်တဲ့ပြန်လည်ထူထောင်ရေးတွေစားနပ်ရိက္ခာထောက်ပံ့မှုတွေရေလွှမ်းမှုခံရတဲ့စိုက်ခင်းပျက်စီးမှုတွေအတွက်လိုအပ်ချက်တွေတင်ဆောင်သွားတဲ့လူပုတ်ကိုကျွဲနှွားတွေကတဆင့်ကူးဆက်ရောဂါပြန့်ပွားမှုဖြစ်လာတာတွေဘေးအန္တရာယ်ကင်းပြီးစိတ်ချရတဲ့တောက်သုံးရည်ပြန်လည်ရရှိဖို့လိုအပ်တဲ့အခြေအနေတွေစသဖြင့်အများကြီးလှုပ်ဆောင်ကြရအောင်မှဖြစ်ပါကြောင်းတော်လိုင်းရေးကာလဖြစ်တာကြောင့်ကျွန်တော်တို့အနေနဲ့အလုံးစုံချက်ချင်းစီမံဆောင်ရွက်နိုင်ဖို့အခက်အခဲရှိမှအမှန်ဖြစ်ပါကြောင်းဒါကြောင့်ကျွန်တော်တို့ရဲ့ရှည်ရင်းစွဲဗန္ဒာရမုံငွေနဲ့ပြည်သူတွေရဲ့ထက်မှန်ထဲ့ဝင်ကူညီလှူဒါန်းမှုတွေကိုစနစ်တကျစီမံပြီးဦးစားပေးကဏ္ဍအလိုက်အလေအလွတ်မရှိအောင်စီမံကြဖို့လေတိုက်တွန်းပြောကြားလိုပါကြောင်းဝန်ကြီးချုပ်ကပြောပါတယ်အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများမြေရန်အတွင်းဝန်များတွဲဘက်အတွင်းဝန်များနှင့်ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့သတင်းရရှိပါတယ်ခင်ဗျာဒုတိယသတင်းအနေဖြင့်နိုင်ငံခြားရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာမှဝင်ထွက်ပြောဆိုကိုးစားပြုခွင့်ရနေတာကပြည်သူလူထုကြောင့်ပဲဖြစ်တယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။နိုင်ငံခြားရေးနဲ့ပတ်သက်ပြီးတော့နိုင်ငံတကာမှဝင်ထွက်ပြောဆိုကိုးစားပြုခွင့်ရနေတာကပြည်သူလူထုကြောင့်ပဲဖြစ်တယ်လို့ PVTV နဲ့တည်ထောင်တွေ့ဆုံမေးမြန်းချက်မှာနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်ကဆိုပါတယ်။နိုင်ငံခြားရေးနဲ့ပတ်သက်ပြီးတော့ကျမတို့တွေအခုချိန်ထိနိုင်ငံတကာမှဝင်ထွက်ပြောဆိုရသမျှ channel တွေကနေပြီးတော့ကိုးစားပြုခွင့်ရနေတာကပြည်သူလူထုကြောင့်ပဲလို့ပြောချင်တယ်။အဲ့တော့တန်ကင်းတမန်ကင်းမှာဒီပလိုမေစီနီးနာပေါင်းများစွာတွေအများကြီးရှိပါတယ်။ကျမတို့မှာတထေးအစိုးရလည်းမဟုတ်ဘူး။တထေးနိုင်ငံလည်းမဟုတ်ဘူး။ငွေချေးကိုသုံးပြီးတော့တန်ကင်းတမန်ကင်းကိုလောက်ရအောင်ကလည်းနောက်စစ်ရေးအင်အားလည်းရှိတာမဟုတ်ဘူး။ဆိုတော့ကျမတို့မှာဘာရှိလဲဆိုတော့ကျမတို့ရဲ့အဓိက strength ကနိုင်ငံတကာမှလူထုထောက်ခံမှုပဲလို့ဝင်းကြီးကဆိုထားပါတယ်လက်ရှိမှာမြို့သားညီညွတ်ရေးအစိုးရဟာဗမလိုက်တက်ကြွတဲ့နိုင်ငံခြားရေးမူဝါဒကိုကျင့်သုံးလျက်ရှိပါတယ်ခင်ဗျာဆလဘီကုလသမဂ္ဂအဆောက်အဦမှာကုလသမဂ္ဂတန်တမန်များအားလူ့အခွင့်အရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကလူ့အခွင့်အရေးအခြေအနေများနဲ့ဆိုင်ကလုံးယာဂီကြောင့်မြန်မာပြည်သူလူထုကြုံတွေ့နေရသည့်ရေဘေးဆိုင်ရာအခြေအနေများကိုရှင်းလင်းပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။2024ခုနှစ်စက်တင်ဘာလ19ရက်နေ့နနက်10:00အချိန်တွင်ကုလသမဂ္ဂအဆောက်အဦ၌ပြုလုပ်ကျင်းပသည့်တန်တမန်ရေးရာရှင်းလင်းပွဲသို့မြို့သားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းတက်ရောက်လက်ရှိမြန်မာနိုင်ငံ၏လူအခွင့်အရေးအခြေအနေများနှင့်ဆိုင်ကလုံးယာဂီကြောင့်မြန်မာပြည်သူလူထုကြုံတွေ့နေရသည့်ရေဘေးဆိုင်ရာအခြေအနေများကိုတက်ရောက်လာသောတန်တမန်များအားရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်။ပြည်ထောင်စုဝန်ကြီးကလက်ရှိမြန်မာနိုင်ငံ၏အခြေအနေများနှင့်ဆက်လင်း၍နိုင်ငံတကာနှင့်ပူးပေါင်းဆောင်ရွက်ရန်အထူးလိုအပ်ပါကြောင်းမြို့သားညီညွတ်ရေးအစိုးရအနေဖြင့်တိုင်းရင်းသားအဖွဲ့အစည်းများနှင့်လက်တွဲပြီးရေဘေးသင့်ပြည်သူများအားကူညီကယ်ဆယ်ရေးနှင့်အရေးပေါ်တုံ့ပြန်ရေးလုပ်ငန်းများကိုစွမ်းကုန်ကြိုးပမ်းဆောင်ရွက်လျက်ရှိပါကြောင်းနေဆက်ဖြတ်ကျော်အစီအစဉ်မှတဆင့်လူသားချင်းစာနာထောက်ထားမှုအကူအညီများပေးအပ်စေလိုပါကြောင်းပြောကြားခဲ့ပါတယ်။အတိတ်ကာလများတွင်တဘာဝဘေးအန္တရာယ်ကြုံတွေ့ခဲ့တိုင်းနိုင်ငံတကာ၏လူသားချင်းစာနာမှုအကူအညီများကိုအကြံပတ်စစ်အုပ်စုကအမျက်ထုတ်အလွဲသုံးစားပြုလုပ်လေရှိသဖြင့်၎င်းတို့နှင့်ပူးပေါင်းဆောင်ရွက်မှုများကိုရှောင်ရှားရန်လိုအပ်ပါကြောင်းလည်းတင်ပြတောင်းဆိုခဲ့ပါတယ်။အခမ်းအနားအားလူဇမ်ဘတ်တန်ယုံကကြီးမှုကျင်းပခဲ့ခြင်းဖြစ်ပြီးကုလသမဂ္ဂတန်တမန်များနှင့်ကုလသမဂ္ဂယုံများမှတာဝန်ရှိပုဂ္ဂိုလ်များကုလသမဂ္ဂအေဂျင်စီများမှပုဂ္ဂိုလ်များတက်ရောက်ခဲ့ကြကမြန်မာနိုင်ငံနှင့်ပတ်သက်သည့်မေးခွန်းများကိုအပြန်အလှန်မေးမြန်းဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါတယ်ခင်ဗျာ။
ဆလဘီနာဂဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်တိုင်းရင်းသားခုခံတော်လှန်ရေးအဖွဲ့အစည်းများနှင့်ပြည်နယ်လူမျိုးကိုယ်စားပြုကောင်စီ၉ဖွဲ့မှသဘောထားထုတ်ပြန်ကြေညာချက်ဆိုင်ရာသတင်းကိုတင်ပြပေးပါမယ်။တိုင်းရင်းသားခုခံတော်လှန်ရေးအဖွဲ့အစည်းများနှင့်ပြည်နယ်လူမျိုးကိုယ်စားပြုကောင်စီများမှနာဂဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ကြိုတင်ပြင်ဆင်ညှိနှိုင်းမှုများကိုအကြိမ်ကြိမ်ကျင်းပပြုလုပ်ခဲ့ကြပြီးအဆိုပါညှိနှိုင်းမှုများမှတဆင့်ပြည်နယ်အားကောင်းရေးမှပြည်ထောင်စုအားကောင်းရေး bottom up federalism နှင့်ဆက်လျင်ပြီးသဘောတူညီချက်များနှင့်ရှေ့လုပ်ငန်းစဉ်များကိုချမှတ်နိုင်ခဲ့ကြောင်းတိုင်းရင်းသားခုခံတော်လှန်ရေးအဖွဲ့အစည်းများပြည်နယ်လူမျိုးကိုယ်စားပြုကောင်စီများစုစုပေါင်း၉ဖွဲ့မှသတင်းထုတ်ပြန်ပါတယ်။ပြည်နယ်အားကောင်းရေးမှပြည်ထောင်စုအားကောင်းရေး bottom up federalism ကိုအချုပ်အခြာအာဏာ၏မူလပိုင်ရှင်များသည်ပြည်နယ် federal unit များနှင့်၎င်းပြည်နယ် federal unit များအတွင်းရှိပြည်သူလူထုများဖြစ်ခြင်းပြည်နယ်ဖက်ဒရယ်ယူနစ်များသည်ဒန်းလူရေးနှင့်ကိုပိုင်ပြဋ္ဌာန်းခွင့်ကိုအခြေခံခြင်းအချုပ်အခြာအာဏာ sovereignty သွေးစည်းညီညွတ်မှု solidarity လူထုနှင့်အနီးကပ်ဆုံးအာဏာ subsidiarity နှင့်အချိုးကျမှု proportionality အခြေခံမှုများအတိုင်းလုပ်ပိုင်ခွင့်အာဏာခွဲဝေခြင်းများကိုဆောင်ရွက်မည်ဖြစ်ခြင်းစသည့်အခြေခံမှုများနှင့်တိစောက်သွားမယ်လို့ဖော်ပြထားပါသည်။ပြည်နယ်အားကောင်းရေးမှပြည်ထောင်စုအားကောင်းရေးကိုတော်လှန်ရေးအင်အားစုများအကြားဆက်လက်ညှိနှိုင်းအကောင်အထည်ဖော်မိလုပ်ငန်းစဉ်များကိုလည်းဆွေးနွေးချမှတ်ခဲ့ပြီးသဘောတူညီချက်နှင့်လုပ်ငန်းစဉ်များကိုကရင်အမျိုးသားစည်းရုံး KNU ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP ချင်းအမျိုးသားတပ်ဦး CNF ကရင်ပြည်အတိုင်းအမြန်ကန်ကောင်စီ KSCC ပအိုအမျိုးသားဖက်ဒရယ်ကောင်စီ PNFC မွန်ပြည်သစ်ပါတီဆီအာနာရှင်တိုက်ဖြတ်ရေး NMSPAD မွန်ပြည်ဖက်ဒရယ်ကောင်စီ MSFC တအောင်းနိုင်ငံရေးအတိုင်းအမြန်ကန်ကော်မတီ TPCC နှင့်အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB တို့မှအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအားကောင်းရေးအတွက်အတူတကွလက်တွဲအကောင်အထည်ဖော်ဆောင်သွားမည်ဖြစ်ကြောင်းထုတ်ပြန်ကြေညာထားပါတယ်ခင်ဗျာ။ဆက်လက်ပြီး CDM ဝန်ထမ်းနှင့်နာမည်တူသူများနိုင်ငံကူးလက်မှတ်လျှောက်ထားခွင့်မရတဲ့တဲ့ရင်းကိုတင်ပြပေးပါမယ်။ CDM ဝန်ထမ်းများကိုအမည်ပြက်စီးရင်သွင်းပြီးနိုင်ငံကူးလက်မှတ်ထုတ်မပေးရန်အကြမ်းဖက်စစ်ကောင်စီကပိတ်ပင်ထားရာ CDM ဝန်ထမ်းများနှင့်နာမည်တူသူများပါနိုင်ငံကူးလက်မှတ်လျှောက်ထားခွင့်မရကြောင်းသိရပါဗျ။ CDM ဝန်ထမ်းများနှင့်နာမည်တူသောနိုင်ငံကူးလက်မှတ်လျှောက်ထားသူများအနေဖြင့်ဝန်ခံချက်နှင့်လိုအပ်သောစာရွက်စာတမ်းများနှင့်အတူလျှောက်ထားရပြီးရက်ချင်းပေးတော်လဲရက်မချင်းလိုပါကငွေပေး၍လုပ်ဆောင်နိုင်က CDM ဝန်ထမ်းများနှင့်နာမည်တူသော passport အမြန်ရရှိရန်အနည်းဆုံးငွေကျပ်30,000ကျော်ဈေးပေါက်တယ်လို့သိရပါတယ်။စစ်ကောင်စီကနိုင်ငံကူးလက်မှတ်ထုတ်ပေးမှုလုပ်ငန်းစဉ်များကိုတင်းကျပ်လျက်ရှိနေပြီးအထူးသဖြင့် CDM ဝန်ထမ်းများလက်ရှိတာဝန်ထမ်းဆောင်ဆဲ CDM ဝန်ထမ်းများကိုနိုင်ငံကူးလက်မှတ်လျှောက်ထားလာပါကထုတ်မပေးရန်ပိတ်ပင်ထားပါတယ်ခင်ဗျာ။ဆလပီတိုက်ဦးထောင်တွင်နိုင်ချင်းတူကိုပွတ်ချွန်းဆေးလေးအခွန်တွေ့ရှိသည်ဟုဆိုကဥကောင်းနှင့်မျက်နာကိုဖနက်ဖြင့်နင်းပြီးရိုက်နှက်မှုများပြုလုပ်တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ပဲခူးတိုင်းတိုက်ဦးအချင်းထောင်တွင်နိုင်ငံရေးအကျဉ်းသားတူထံမှပွတ်ချွန်းအခွန်ဆေးလေးလက်ရာတွင်အသုံးပြုသည့်ဆက်ကူစာရွက်တွေ့သည်ဟုဆွဆွဲကထောင်အာဏာပိုင်များကခန္ဓာကိုယ်အားရိုက်နှက်ခဲ့ပြီးဥကောင်းနှင့်မျက်နာကိုဖနက်နှင့်နင်းကရိုက်နှက်မှုများပြုလုပ်ခဲ့ကြကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM မှတင်ထုတ်ပြန်ပါတယ်ထိုကဲ့သို့ဥပဒေမဲ့ရိုက်နှက်ခဲ့သူမှာအမှန်ငါအိတ်ဆောင်ဤအဆောင်မူရဲထုတ်ဝင်ကိုပိုင်အမတ်ကာကြီး439နှင့်လာမြင်းဆောင်ထကရမတ1နှင့်ဒုတကျက်စောအောင်ကို4တို့ဖြစ်ပြီးပုံမှန်905ဖြင့်ထောင်ဒဏ်3နှင့်မတရားချခံထားရသည့်နိုင်ငံရေးအကျဉ်းသားတဦးအားကျူးလွန်ခဲ့ကြတယ်လို့သိရပါတယ်နိုင်ငံရေးအကျဉ်းသားအားရိုက်နှက်မှုကိုအဆောင်မူရဲထုတ်ဝင်ကအဓိကဦးဆောင်၍နိုင်ငံရေးအကျဉ်းသားဤဦးကောင်းနှင့်နောက်ဆက်များကိုစစ်ဖက်နှက်ဖြင့်တက်နှင်းခြင်းမျက်နာကိုစစ်ဖက်နှက်ဖြင့်ကန်ကြောက်ခြင်းများအပြင်ရိုက်နှက်မှုကိုပြင်းထန်စွာပြုလုပ်ခဲ့သည့်အတွက်နိုင်ငံရေးအကျဉ်းသားဤကြောပြင်တွင်ပေါက်ပြဲပွန်းရှဒဏ်ရာများရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ယခုကဲ့သို့နိုင်ငံရေးအကျဉ်းသားများအားရိုက်နှက်နှိပ်စက်ခဲ့သည့်အဆောင်၅ဤအဆောင်မှုနှင့်ရိုင်းနှံမှုတွင်ပါဝင်ခဲ့သည့်အကျဉ်းဦးစီးဝန်ထမ်းများအားအကူပြောင်းကာလတွင်တရားမျှတမှုဖော်ဆောင်နိုင်ရေးအတွက်ဖြစ်စဉ်မှတ်တမ်းများနှင့်တကွစနစ်တကျသိမ်းဆည်းထားကြောင်းအသိပေးထားပါသည်ခင်ဗျာဆလဘီ2025ခုနှစ်ပထမလတွင် Free Burma Ranger အဖွဲ့မှမျက်စိအခမဲ့ကုသခွဲစိတ်ပေးမည်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။လာမည့်2025ခုနှစ်ပထမလတွင်မျက်စိတိမ်ဆွဲမျက်သားတက်နှင့်အခြားမျက်စိရောဂါများကို Free Burma Rangers အဖွဲ့မှဆရာဝန်ကရင်ပြည်ကိုလာပြီးမျက်စိအခမဲ့ကုသခွဲစိတ်ပေးမည်ဖြစ်ကြောင်းကရင် Free Burma Rangers မှသတင်းထုတ်ပြန်ပါတယ်။ကရင်ပြည်မှာရှိတဲ့အဆိုပါရောဂါဝေဒနာများခံစားနေတဲ့ရဲဘော်ပြည်သူအား
ားလုံးမြို့နယ်အလိုက်နီးစပ်ရာရန်ဂျာအဖွဲ့တွေထံမှစရင်ကြိုတင်ပေးသွင်းလို့ရကြောင်းနဲ့နေရာနဲ့အချိန်ကိုအနီးကပ်မှထုတ်ပြန်ပေးမည်ဖြစ်ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ယခုနောက်ဆုံးသတင်းအနေဖြင့်ရန်ကုန်မြို့နယ်လမ်းမထက်တွင်ရေဘေးမကူတဲ့စကားဆပြည်သူအားနဲ့ဆန့်ကျင်ကြဟစ်ကြွေးကစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားတဲ့သတင်းကိုတင်ပြပေးပါမယ်။စက်တင်ဘာ19ရက်မှာရန်ကုန်မြို့နယ်လမ်းမထက်တွင်ရေဘေးမကူတဲ့စကားဆပြည်သူအားနဲ့ဆန့်ကျင်ကြဟစ်ကြွေးကစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုကိုလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ရန်ကုန်မြို့နယ်လမ်းမထက်တွင်ရေဘေးကူညီကယ်ဆယ်ရေးများ၌တာဝန်မဲ့ပြက်ကွက်နေသည့်စစ်တပ်အားလူမရှိကြောင်းစစ်မှုထမ်းဥပဒေဖျက်သိမ်းရေးနှင့်တပြည်လုံးအကျပ်အတည်းဖြည့်ဆည်းရေးအတွက်လူငယ်သပိတ်ကော်မတီ YSC ရွှေပြည်သာသပိတ်ကော်မတီ SPDSC နှင့်စစ်အာဏာရှင်ဆန့်ကျင်ရေးရန်ကုန်အင်အားစု AJAY တို့ပူးပေါင်းသပိတ်မောက်ဆန္ဒပြခဲ့ကြပါတယ်လို့သိရပါတယ်။လှုပ်ရှားမှုတွင်မိနစ်ပိုင်းများလမ်းပိတ်ဆို့မှုဖြစ်ခဲ့ပြီးလမ်းသွားလမ်းလာပြည်သူများပါပူးပေါင်းပါဝင်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့Radio NUG သတင်းတော့မင်းတီဟန်နဲ့ခါရှယ်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။